ကြတဲ့ဘုန်းကြီးတယောကောစကတခုကြံနေသေးတယ်နော်အဲ့ဒါလေးပြောင်းပါလိုက်ပါရစေဝေဒနာနဲ့တဏှာကြဝေဒနာဆိုပေမဲ့ခန္ဓာ၅ပါးတဏှာဆိုပေမဲ့အဝိဇ္ဇာတဏှာဥပါဒါကံဟုတ်ပြီနော်အဲ့ဒီကြားထဲမှာဘလုံးနည်းနဲ့မဲ့ဖို့ရနိုင်တယ်ဝေဒနာကနေတဏှာမဖြစ်အောင်ထိန်းဖို့ဘလို့ထိန်းနိုင်တယ်မနေ့ကမိတယ်မိကောမောဟဆိုတာကအဝိဇ္ဇာဟုတ်ပြီနော်ဒီတော့အဝိဇ္ဇာပြောရင်မောဟအကြောင်းလည်းပါသွားပြီဝေဒနာကနေတဏှာမဖြစ်အောင်ဘလို့ထိုင်နိုင်တယ်လဲဆိုတော့ဒီဘက်ကခန္ဓာဘလောက်လဲခန္ဓာ၅ပါးခန္ဓာ၅ပါးဆိုတာဝေဒနာလည်းပါတယ်ဖတ်တာတလာယရဏနာယုတ်ဝိညာဉ်အလုံးပါတယ်နော်ဒီဘက်ကဒါကကိလေသာပေါ့နော်အဲ့ဒီတဏှာနဲ့ဥပါဒကိလေသာအပေါ်မှာဘလို့ကနေပြီးတော့သူတို့က၆ကင်ထားတယ်ဆိုတာအဝိဇ္ဇာက၆ကင်ထားတာဒါဘုန်းကြီးတို့ခုနကတုန်းကမနေ့ကပြောတဲ့ညီကပြောတဲ့စကားထဲမှာပါသွားပါပြီမင်းကပြောတဲ့စကားထဲမှာပါသွားပါပြီအဝိဇ္ဇာလို့ပြောပေမဲ့လို့လည်းပဲနော်အဝိဇ္ဇာသည်ကိလေသာဖြစ်တဲ့အတွက်သူနဲ့ကိလေသာချင်းတူတဲ့တဏှာဥပါဒံအဲ့ဒီတရားတွေနဲ့တပေါင်းနဲ့ဖြစ်တယ်တဏှာနဲ့ဥပါဒံကလည်းကိလေသာဖြစ်တဲ့အတွက်သူနဲ့ကိလေသာချင်းတူတဲ့အဝိဇ္ဇာနဲ့တပေါင်းနဲ့ဖြစ်တယ်ဒါကြောင့်မလို့ဒီတရားတွေကသူတို့ရဲ့ပေါင်းသင်မိတ်ဆွေသင်္ခါတွေပဲအဲ့ဒီတော့သူတို့ကဘယ်လိုပြောလဲကိလေသာကိုသုံးပါလို့ပြောတယ်အဝိဇ္ဇာရဲ့တဏှာရဲ့ဥပါဒံရဲ့အဲ့ဒါကိရိတာကိုကိရိတာဖြစ်နေဝိဇ္ဇာကလဲပတ်တာကိရိတာဖြစ်နေသူတို့လဲပတ်နေတာလဲအောင်လှုပ်ပေးနေတာကိရိတာကနေကံဖြစ်အောင်လှုပ်ပေးတယ်ကံကနေဝိပတ်ဖြစ်အောင်လှုပ်ပေးတယ်ဝိပတ်ကနေကိရိတာတွေပြန်ဖြစ်တယ်ကံကနေကံမောင်းကိရိတာကနေကံဖြစ်အောင်လှုပ်ပေးတယ်အဲ့ဒီလိုလဲပတ်အောင်လှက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 ်ပေးနေတာကဒါကဝိပယ်အဲ့ဒီတော့အခုခန္ဓာ၅ပါးဖြစ်တယ်ခန္ဓာ၅ပါးပဲချင်းဖြစ်တော့ကဲပြောသားခန္ဓာ၅ပါးပဲချင်းဖြစ်တော့ဒီခန္ဓာ၅ပါးပဲခြင်းဖြစ်တော့ကဲဖုန်းရည်တောက်ချက်ပြောနေရတာခင်ဗျားတို့ကလည်းပြောကြည့်သားမဟုတ်ခန္ဓာ၅ပါးပဲခြင်းဖြစ်တော့ဟမ်အာယုံ द्वारा တက်တဲ့ခြင်းဖြစ်တယ်ဟုတ်ပြီအာယုံ द्वारा တက်တဲ့ခြင်းဖြစ်တယ်ကဲဒါနမူနာလေးတစ်ခုပြောပြသားမဟုတ်နမူနာလေးတစ်ခုမျက်စိအခြေကနေဆင်းကိုတိုက်တဲ့အခါမှာခန္ဓာ၅ပါးဖြစ်တယ်အဲ့ဒါကိုစာလုံးမပြောမနဲ့ယောဒနာပြောရင်ဘယ်လိုပြောမလဲကြည့်လိုက်တဲ့အချိန်မှာခန္ဓာ၅ပါးဖြစ်တယ်ဒီလိုမဟုတ်လားကြည့်လိုက်တဲ့အချိန်မှာခန္ဓာ၅ပါးဖြစ်တယ်နားထောင်လိုက်တဲ့အချိန်မှာခန္ဓာ၅ပါးဖြစ်တယ်ရှုချလိုက်တဲ့အချိန်မှာခန္ဓာ၅ပါးဖြစ်တဲ့အရသာစားတဲ့အချိန်မှာခန္ဓာ၅ပါးဖြစ်တဲ့တခုခုကင်တဲ့တွေ့တဲ့လုံးတက်ကင်တဲ့နေရာမှာသွားတယ်လာတဲ့နေရာစားတဲ့သောက်တဲ့နေရာမှာခန္ဓာ၅ပါးဖြစ်တဲ့ခန္ဓာကိုယ်ရဲ့လှုပ်ရှားမှုအဲ့ဒီပုံမှာခန္ဓာ၅ပါးဖြစ်တဲ့စိတ်ကနေစိတ်ကူးညင်နေတဲ့အချိန်မှာခန္ဓာ၅ပါးဖြစ်တယ်ဒီတော့ခန္ဓာ၅ပါးကမဖြစ်တဲ့အချိန်ပဲအချိန်နဲ့ခန္ဓာ၅ပါးမဖြစ်တဲ့အချိန်ခန္ဓာ၅ပါးမဖြစ်တဲ့အချိန်ကတော့မရှိဘူးနော်သို့တော့ခန္ဓာ၅ပါးဖြစ်တာသိတဲ့အချိန်ရှိတယ်မသိတဲ့အချိန်ရှိတယ်ဒါလည်းဒီလိုတော့ရတယ်နော်ဘယ်အချိန်မှာခန္ဓာ၅ပါးဖြစ်တာကိုသိလဲဇောဖြစ်တဲ့အချိန်မှာသိတယ်ဇောမဖြစ်ခြင်းမသိဘူးဘယ်အချိန်မှာဇောမဖြစ်တယ်လဲမေ့မျောနေတဲ့အချိန်အိပ်ပျောနေတဲ့အချိန်ဒီအချိန်မှာခန္ဓာ၅ပါးတော့ဖြစ်တော့ဖြစ်တယ်ဒါပေမဲ့ခန္ဓာ၅ပါးဖြစ်မှမသိဘူးဒီတော့ဘုန်းကြီးတို့ပရိသတ်တွေကခန္ဓာ၅ပါးဖြစ်တဲ့အချိန်ကိုပြောပါဆိုရင်တလာယရဏဖတ်တာဝေဒနာအဲ့ဒီအချိန်မှာခန္ဓာ၅ပါးဖြစ်တယ်တလာရဏမြင်တိုင်းမြင်တိုင်းခန္ဓာ၅ပါးကြားတိုင်းကြားတိုင်းနားတိုင်းနားတိုင်းစားတိုင်းတွေ့တိတိုင်းတွေ့တော့တိုင်းခန္ဓာ၅ပါးဖြစ်တယ်ဒီတော့အဲ့ဒီခန္ဓာ၅ပါးဖြစ်တိုင်းဖြစ်တယ်ဒီဘက်ကဝေဒနာပြည့်စင်ရာတဏှာသုံးမဟုဒေါသသုံးမဟုမောဟအဲ့ဒီတော့ဖြစ်တိုင်းဖြစ်တိုင်းဒုက္ခဝေဒနာပြည့်စင်ရာတနည်းအားဖြင့်ဒုက္ခဝေဒနာပြည့်စင်ရာတဏှာဒုက္ခဝေဒနာပြည့်စင်ရာတဏှာဥပေက္ခဝေဒနာပြည့်စင်ရာတဏှာဖြစ်တယ်တဏှာဖြစ်တော့တတိတဏှာကနော်စေတ္တမှာသူ့ကိုခိုင်ခိုင်မြဲမြဲဖြစ်သွားတာ ਨੇ ဥပါဒံဖြစ်သွားပြီခိုင်ခိုင်မြဲမြဲဖြစ်မဖြစ်ဆိုတာကဒါကကျင်းနေပုံသေးကြီးပြောလို့မရဘူးအတိကိုယ်အနေနဲ့အကဲခတ်ဖို့ကတခုခုမြင်တယ်မြင်တဲ့အခါကျတော့ထပ်ပြီးတော့ကြည့်ကျင်တယ်ဆိုရင်ဒါဥပါဒံဖြစ်သွားပြီတခုခုနားထောင်တယ်ထပ်နားထောင်ကျင်တယ်ဆိုရင်ဥပါဒံဖြစ်သွားပြီစိတ်ထဲမှာဟိုမှာတခြင်းလေးတစ်ပုဒ်နားထောင်လိုက်တယ်သို့မဟုတ်အော်ဆိုရစကားကလေးတခုကြားလိုက်တယ်အဲ့ဒါလေးဆင်းရဲမှာမှတ်မိသွားပြီဆိုရင်အဲ့ဒီမှတ်မိသွားတာကဒီတတိတော်တတိပဲတင်ညာလဲတင်ညာပဲဒါပေမဲ့အဲ့ဒီပုံမှာစိတ်ကသဘောကျသွားရင်တဏှာဖြစ်သွားတယ်အဲ့ဒီသဘောကျသွားတာတွေကနောက်တခါပြန်သဘောကျတယ်ဆိုရင်ဥပါဒံဖြစ်သွားတယ်ဒါကြောင့်မလို့တဏှာဖြစ်ရင်ဥပါဒံဖြစ်တယ်ဆိုတော့အနေထားဟာခက်ခဲရင်းတော့မရှိဘူးလောလောနဲ့ကဥပါဒံဖြစ်သွားကြတာကြီးပဲနော်အဲ့လိုဥပါဒံဖြစ်သွားပြီဆိုရင်ကမ္မဘဝဖြစ်တဲ့ဘာကံတွေပဲလို့တဏှာဥပါဒံရဲ့အရေးပါသွားပြီတဏှာဥပါဒံရဲ့အရေးပါသွားပြီဖြစ်တဲ့အတွက်က
Kanga, Musin at Dure, the now Baranga Sura Sidan at Dure, Asura Sida Shide, Musi, a Pemba the Lu, the now Barazre, Ye, Anua Kayare, Kamaboadi, Sadi, Bridani Pshet. You know, Sadi Bridani Mapia Balomale, Kano Pshimabe, Kamaboa, Mapisine. Kano Pshimabe, Rakaya Gashime, Vizigashime, Manoga Shime, Kano Pshimabe, Tabime, Kamaboa Mapisine. Kamaba Mapisanadra, Braloamle, Tanau Baraya, a Yangwe, Mabazine. Tanau Baraya, a Yangwe, Mabazine, Zero, Tanau Barane Magabu, Dedi, Dedi, Awezaba Bani, Awezaya, Tanaya, Dedi, Aridia Domio, a Yangwe, Mabao, Kani Punandala, Aridia Domia, Yangwe, Mabao, Kani Puname, Soyen, Ari Kandi, Asura Sida, Mabare, Kampide, Dwe, Boa, Jumo Bibu. Arilama Molo, Tanaubara, Aweza, Aridia Domia, Yangwe, Bare Soye, Asura Sida Shida Musilube, Sadi Surape, Palme, Poa Jupim, Arido Soye, Nandra Leme, Arido Pono Britannica Yeni, a Yeriji Balo Yamale, Tena Mapia Kagoyame, Teti Mapia Kagoyame, Aweza Mapia Kagoyam. Did a Wimana de Ashura Balo Dale, Didanaro, Didi Do, Diaweza Mapia Kagway. Miabi and Ale Raga, Palo Viole, Tenadame, Dedi Dame, Dido Viole, Tenadame, Dedi Dame, Dido Viole. Amanga Tadadi, Segaloni Neda, Daluyada, the Gera, Talum Yabu, Babilo Lesre Kajara, Kami, Tiniama, Emunaku Biome, Tibega Kana, Tibega, Tenakura Bibioleva, Tenadra Gilida, Ari Tenadra Gilidadi, a Deside, Piso Banside, a Nagashide. No, I know I'm Chica Buddha Denaga a day. A good Peter Denaga, Pisoba, now Pima Denaga, and Naga. A day, Pisoba and Naga. Pedanago Damale, Pedanago Damale, Pisoba and Radi Dede Denabo. Hobula, Hodamola, Pisoba and Adamana, all of the Bodu and all, Nenele Milan and Ala. Hey, call me Davi. Ari Denago Dabo, point of Brida, Josa Gijaya. No, Taliga, Taliga, Kanda Yobara, no? Ari Kanama, Taliga, Denavini. Ilamala, Taliga Kana, Taliga Tana, Taliga Kana, Taliga Tana, Ilamala, Kanae, Tana, Tidana, Bajopshi, Balopshi, Kona Kanaga, Yodara Dalu, Tana, Kanapi, Lubiramala, Messigani, a single Mine, Mine Kajaro, Messine Sine, Poso Muja, Babilare, Mise Pila, Mise Pido, Pada Pide, Pada Pido, Wurana Pilabi, Ari Wurana Pilado. Ari Ayon ye, Ari Meseji ye, Ari Mise ye, Ari Pada ye, Ari Urana ye, Araligo the Bojaraga, Tena. Panamio the Bojale, Namu. Mesi ye, Senya Dide, Mise Bore, Pada Pide, Urana Pide. Namu no? Mesi ye, Senya Dide, Mise Bore, Pada Pide, Urana Pide, Panamio Pile. Dilemma Jido, Tala Irena, Pada Urena, Abis of Bioy and Amu, Pale, Messi G, Ase, Mise, Pada Urena. I don't know if you be there, Kajara, Aring Amuga, let the Kubima the Gupidala, Palm Pidala, Pamina Drong Amuga, Dibaga Gide, Dibaga Pada Gapit. Dido, Dibaga, Tanaga Pit, Tanadi, Hori Messi Gigalegole, the Bojala Dave, Hori a single gole, the Bojala Dave, Bologna the Bojale. Tabo goes that one, Azure Mine, the Boja, no? Deity Amine, the Boja Ramolo, Boga that one, Aga Deity, the Boja Raga Tena, Deity Barney. Music, Jigleko let the Bojare, a single let the Bojare, Music let the Bojare, Pada will let the Bojare, Wurena will let the Bojare, Dido, Dikanang Ava, now Mabalu Yaulale, Didena Yaula, Dilomala, Yakani Dali, Dikanang Ava, now, Didena Yaula, and I go hoying at that domain, Peneaga Dwata. Kana Mapikinga, Nyapion, Tabido, Damala, Kana Pidoma, Kana Nogani, Yanet, Damala, Dana Nogani, Yanet, Damala, Peniaga Damale, Peniaga Damale, Kana, Kana Nogani, Dilola, Kana Nogazra, Diniagabo, Hoyala, Adiniaga Damazo, Daga, Kana, Daga, Nyan, Daga, Kana, Daga, Nyan, Dinya Bola Bisomara, Didanaga, Bonaimab, Didana Bora, Padu Ayumbi Borale,
di kana go ayong bibi bora mesi jigo ayong bire o ngamesi le kong laida asengo ayong bire o dale demine chesia kong laida mize go ayong bire o ngajiro kong laida pada go ayong bire pada jara maten shabu urena ayong bire o kanzalo kong laida dito mula dugo ayong bire dito na piara mula Aku di niama nyanyi ga kalau kala walabi sumaro di danaga di kanane sama biar bulan biar. Kalau ini biar doa dale. Tapi awak dia kali reha, dekuk biar bima, dekuk ada bora, dekuk biar bima, dekuk ada bora. Di kanale biar pide, pide oma nyam pila, pide bu. Karena pide oma nyam pila. ผิดได้บ่ทีนี้ทีนี้เวเฉิงบ่แลหอริขณะกะเลปัดตัวได้เฉิงจ้ามาญาณบ่ล่ะทีนี้ขณะกะเลปัดตัวได้เฉิงมาญาณบ่တော့ทีนี้ก็บ่ตัวอายุอยู่แลซ้อๆตรงก็ผิดตัวบ่ได้ขณะกะเลก็อายุอยู่ล่ะบาเพิ่นละหอริญาณบ่ล่ะล่ะแลหอริขณะกะเนาะมีมีတော့เยมโนมาลาพี่တော့หล่าตัดละได้อาการจ้ะดิขณะกะตุยတော့เสียอายุมโนกะมโน အဲ့ဒီတွေးတော့စေအာယုံနဲ့မနှောနဲ့တက်လက်တဲ့အခါကျတော့ခန္ဓာအကြောင်းတွေးတဲ့တွေးစိတ်ကလေးတွေဖြစ်လာတယ်အဲ့ဒီတွေးစိတ်ထဲမှာညံပါလာတာဒီတော့ဟောရညံသည်မြေစိတ်လားကြားစိတ်လားနာစိတ်လားစားစိတ်လားတွေးတိစိတ်လားတွေးတော်စိတ်စိတ်စရာ၆မျိုးပဲရှိတယ်လေ၆မျိုးကလည်းဘာမှမရှိဘူးပဲစိတ်တော့ညံသည်ပဲစိတ်တော့ပဲစိတ်လဲတဏှာစရာကောပဲစိတ်တော့သူလည်းတွေးတော့စိတ် မျက်စိကြည်ကမြင်စိတ်လေနားကြည်ကကြားစိတ်နှာခေါင်းကြည်ကနံစိတ်ခရကြည်ကစားစိတ်နော်ကာယကြည်ကတွေ့သည့်စိတ်မနှောကြရမှာတွေ့တော်စိတ်တွေ့တဲ့အချိန်ကြရမှာကောင်းတယ်မကောင်းဘူးဘာညာဒီလိုဖြစ်လာတာကိုလိုချင်တဲ့တာယာတဲ့တတ်မှတ်တဲ့နှစ်သက်တဲ့ဒီလိုဖြစ်လာတာအဲဒါကြောင့်တဏှာသည်ဘယ်တည်းမှပါတော့တွေ့တော်စိတ်ထဲမှာပါတယ်မြင်စိတ်မှာလည်းမပါဘူးနော် မြင်စိတ်မှာပဲကြမှာတဏှာပါတော့တွေးတော်စိတ်ကြမှာတဏှာပါတယ်အဲ့ဒီတော့ဟောဒီခန္ဓာ၅ပါးဖြစ်တဲ့အချိန်မှာခန္ဓာ၅ပါးဖြစ်တယ်ခန္ဓာ၅ပါးမရှိတော့တဲ့အချိန်မှာသူ့ကိုအာယုံပြုပြီးတော့တဏှာဖြစ်လာဘယ်လိုကြောင့်တဏှာဖြစ်တာတော့ဒီခန္ဓာ၅ပါးကဖြစ်လာတဲ့ဖြစ်ပြီးတော့သူ့မပြတ်ခင်မှာအဲ့ဒီခန္ဓာ၅ပါးဒီအာယုံဖြစ်နေမနှောမှလာတိုက်တယ် မနှောမှလာတဲ့အခါကျတော့ခန္ဓာ၅ပါးဆိုတဲ့ဇန်တွေးစရာအာယုံရဲ့မနှောရဲ့တက်တဲ့အခါကျတော့ဒီထဲမှာဘာပေါ်လာလဲတွေးစိတ်ပေါ်လာအဲ့ဒီတွေးစိတ်ပေါ်လာတဲ့အချိန်မှာဟောဒီခန္ဓာ၅ပါးရှိသေးလားမရှိပေမဲ့ခန္ဓာ၅ပါးကြောင့်သူတွေးပြီးတော့ตายရနေတယ်ဒီလိုမလားဒီတော့ตายရခြင်းသာตายရရမယ်လိုချင်တဲ့စိတ်ပေါ်ခြင်းသာပေါ်ရမယ်ဒီခန္ဓာ၅ပါးရှိသေးလားပြတ်သွားပြီ တကယ်တော့ကျတော့သူဟောဒီတဏှာနဲ့လိုချင်တဲ့ဆိုတာဒီဖြစ်လာတဲ့တရားလိုချင်တာလားပြတ်သွားတဲ့တရားလိုချင်တာလားပြတ်သွားတဲ့တရားလိုချင်တာပြတ်မှတ်သူမသိဘူးဘာဖြစ်လို့မသိတယ်လဲသူတို့ကဖြစ်တယ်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 စဉ်းစားမပြတ်ဖြစ်နေတဲ့အခါကျတော့တဏှာနေစားတဲ့လူထင်ရတယ်တကယ်တော့ကျတော့သူမြင်လိုက်တာဒီပြတ်သွားပြီးမှမြင်လိုက်တာဒါပေမဲ့နောက်ထပ်အသေးသေး
mien bi do kaung ne thain bi do dukkha ta ya lai da a ra ja mo lo ditana di ta ya bi ta ya nya daw le be de ka na ja do a pyat ko ta ya da phit de twe ta ya ya jo tu nat da la ma nat pu a ma ma thi lo da tu ta ya ni da a ma da thi me so ta ya chin sia chao ko ma shi bu di kha na nga ba pyat da ma thi lo ta ya de kha na nga ba pogo ta da ba lo thain lo ta ya de kha na nga ba pyat da ma thi lo ta ya de ဟုတ်လားပုဂ္ဂိုလ်တရားလို့ထင်ရင်ตายရပါမလားမตายရဘူးပြတ်တာသိရင်ตายရပါမလားမตายရဘူးပုဂ္ဂိုလ်တရားလို့ထင်တာကဒိဋ္ဌိအမှန်မသိတာကဝိဇ္ဇာအဲ့ဒီဒိဋ္ဌိနဲ့အဲ့ဒီဝိဇ္ဇာရှိလို့ဒီတဏှာကตายရတာဒါကြောင့်ตายရတဲ့တဏှာထဲမှာဒိဋ္ဌိလည်းပါတယ်အဝိဇ္ဇာလည်းပါတယ်ဒါဝိပဿနာအခြေခံပြောနေတာနော်ဒါကိုသိခယုတ္တဇနားထောင်မယ်ဆိုရင်ဝိပဿနာရှုထပ်သွားမယ်ကောင်းပြီအဲ့ဒီခန္ဓာ၅ပါးဖြစ်လာတယ်ဖြစ်ပြီးတော့ပြတ်သွားတယ်ကိုသူထင်တာကခန္ဓာငါသူဖြစ်တာကခန္ဓာငါပါသူထင်တာကပုဂ္ဂိုလ်တတ္တဝါသူကဖြစ်ပြီးပြတ်တယ်သူထင်တာကမပြတ်ဘူးလို့ထင်နေတယ်အဲ့ဒါကြောင့်သူသည်ตายရတာตายရတဲ့တဏှာဖြစ်တာအဲ့ဒီတော့ခန္ဓာကိုအကြောင်းပြုပြီးတော့တဏှာဖြစ်တယ်ဒီတော့ဒီတဏှာဒီဘာမှဖြစ်မနှောမှဖြစ်တယ်ဘယ်စိတ်လဲတွေးတော်စိတ်တွေးတော်စိတ်နဲ့ပြတ်သွားတဲ့တဏှာကို
မပြတ်ခင်ကသူ့ကိုအာယုံပြုလိုက်လို့ပြတ်သွားတဲ့အခါကျတော့လေသူဒီခန္ဓာဘာပဲလို့သူပြောနိုင်တာသူကမပြတ်ခင်အာယုံပြုလိုက်တာကိုဒါကြောင့်မလို့ဒါဒီခန္ဓာဘာပဲလို့သူပြောနိုင်တာပေါ့ဟုတ်ပြီကနေဖုန်းတော့ပရိသတ်တွေကအဲ့ဒီခန္ဓာငါးပါးပေါ်လာတဲ့အခါကျတော့ဒီခန္ဓာငါးပါးကဗမာသတင်းပို့လေမနောမှာသတင်းပို့တယ်မနောမှာသတင်းပို့တဲ့အခါကျတော့ခန္ဓာကိုခန္ဓာမှာခန္ဓာက ပုဂ္ဂိုလ်သတ္တဝါအဖြစ်နဲ့သတင်းပို့ရင်သဘောကျတဲ့တဏှာပေါ်မယ်ပုဂ္ဂိုလ်သတ္တဝါအဖြစ်နဲ့သတင်းမပို့ဘဲနဲ့ခန္ဓာကခန္ဓာပဲပြက်တာကပြက်တာပဲလို့များအမှန်တဲ့သတင်းပို့မယ်ဆိုရင်တဏှာဖြစ်ပါမလားမဖြစ်ရင်အမှန်တဲ့သတင်းပို့တဲ့အခါကျတော့ဘယ်လိုပေါ်လာလဲဉာဏ်ပေါ်လာတယ်ဟုတ်လားဘယ်လိုကနေပြီးတော့အမှန်တဲ့သတင်းပို့လဲတတိတို့တမာတိတို့ဒီတရားတွေကတတိကနေတတိထားကြည့်တယ
ညံမဖြစ်ဘူးတတိပါမညံဖြစ်တာအဲ့ဒါကြောင့်မလို့ညံဖြစ်စေခြင်းမရဲဆိုရင်တတိပါရမယ်တမာရိပါရမယ်တတိကပုဂ္ဂိုလ်တရားနဲ့ခန္ဓာနဲ့ကွဲအောင်ခွဲပြီးတယ်ခွဲပြီးပြီးတဲ့အခါကျတော့ဟာဒါကပုဂ္ဂိုလ်တရားမဟုတ်ဘူးဒါခန္ဓာဒါယုံနဲ့ဒါဖြစ်သဘောဒါဖြစ်သဘောတတိကနေပြီးတော့အဲ့ဒီလိုပြောပြပြီးတဲ့အခါကျတော့ညံကအေဟုတ်တယ်ဒါခန္ဓာ ဒါဖြစ်တယ်ပဲဖြစ်တဲ့ဘောဒါဖြစ်တဲ့ဘောဒါဒုက္ခသစ္စာတဘောပဲလို့ဘယ်လိုကနေပြီးတော့ဆုံးဖြတ်လိုက်လဲညံကဆုံးဖြတ်လိုက်တာအဲ့ဒါခန္ဓာကိုပိုင်းခြားပြီးတော့ဘယ်လိုနဲ့သိလိုက်တာလဲညံနဲ့သိလိုက်တာညံနဲ့သိတာသုဘသာသူသိတာလားသူဆွမ်းနဲ့သူသိတာလားမဟုတ်ဘူးတတိတမာရိအကူညီနဲ့သိတာအဲ့ဒီလိုသိတဲ့အခါကျတော့မနောမှာတဏှာပေါ်မဲ့အစဘယ်လိုပေါ်သွားလဲညံပေါ်သွားတယ်ပုဂ
ဒီတော့ဘယ်မလဲအရိညာသည်ဘယ်တနာကိုသွားတတ်မလဲတနာမပေါ်မလာဘဲနဲ့ပဲဘယ်လိုလုပ်တတ်မလဲတနာမလာတော့ဘူးလေလာဖို့နေရာရှိလားဘာဖြစ်လို့မရှိတယ်လဲသူလာသူလာမဲ့နေရာမှာညာကရောက်လာပြီဟုတ်ဘူးလားညာရောက်လာပြီတော့သူလာတတ်သေးလားမလာတတ်တော့ဘူးအဲ့ဒါလမလာတာဘူးတော့သူမလာဘူးပေါ့သူမလာတော့ဒီညာကဘယ်လိုသွားတတ်မလဲဘယ်လိုမှတတ်လို့မရ ဖြစ်ပြီးသားတဲ့ခန္ဓာအတိတ်တဏ္ဍာကိုလည်းတတ်လို့မရဘူးဘာဖြစ်လို့တော့မပေါ်သေးတဲ့တဏ္ဍာကိုတတ်မလားတတ်လို့မရဘူးဘာဖြစ်လို့တော့မပေါ်သေးလို့ပြစ္ဆောက်ပါတဏ္ဍာကိုတတ်လို့ရမလားမရဘူးဘာဖြစ်လို့တော့တဏ္ဍာရှိတော့ကညံမဖြစ်ဘူးညံရှိတော့တဏ္ဍာမဖြစ်ဘူးဟုတ်ဘူးလားတဏ္ဍာရှိတော့ကညံဖြစ်လားဖြစ်ဘူးခန္ဓာကတော့ခန္ဓာပဲလေတဏ္ဍာဖြစ်နေတဲ့အချိန်မှာညံဖြစ်လ
ตัดลงยาล่ะยาถ้าจําหมดอฏิฏฐนาตัดมะล่ะตัดลงไม่ยาอนาคตนาตัดมะล่ะตัดลงไม่ยาปิสุปันนาตัดมะล่ะตัดลงไม่ยาเบทนามาตัดลงไม่ยาดังจากตัดเนี่ยสระสกาที่สกาผิดเนี่ยเปล่าตะแกก็ตัดดาหมดปาลุดาเลยปอนิยะตนาโกไม่ปออญานนี่ก็ด่าอยู่ล่ะหมดล่ะญาณมะล่ะอยู่ล่ะมะเลตนาล่ะมะอะกูญาลาระตนาลาได้ล่ะ อะไรหล่อมะลาบลูเนี่ยด่าတော့ညံเนี่ยด่าတာဒါကြောင့်မလို့တဏ္ဍာမလောင်ညံเนี่ยด่าတာဘယ်နေရာကด่ามလဲဟောဒီစဝါနေတဲ့ခြေဒီနေရာကด่าဒီနေရာကด่าလीပြောတော့မှာဒီနေရာကด่าဒီနေရာကခန္ဓာမို့လားမနေ့ကပြောတယ်လေကိုရောက်နေတဲ့နေရာဒီနေရာမို့လားအဲ့ဒီနေရာလေးမှာဘာပေါ်ဖို့လိုလဲညံပေါ်ဖို့လိုတယ်အဲ့ဒီနေရာလေးမှာညံပေါ်လိုက်တာနဲ့တပြန်နဲ့ဒီတဏ္ဍာလောင်မလားညံမပေါ်ဘူးလို့လားလဲညံပေါ်လ
တဏ္ဍာဘောပေါ်လာတယ်ဆိုပေမဲ့အဓိကကတော့တဏ္ဍညာလေးပေါ်လာတဲ့အချိန်မှာတဏ္ဍပေါ်ခွင့်ကိုမရတာပေါ်ခွင့်ကိုမရတာဒီတော့ပေါ်လာမဲ့တဏ္ဍကိုမပေါ်အောင်တားပြီးတော့တတ်တာတေချာရေးတာတေချာရေးတာအတိတ်လည်းတတ်လို့မရဘာကြောင့်လဲမပေါ်သေးလို့ အတိတ်တဏ္ဍကိုသတ်လို့မရဘာကြောင့်လဲမပေါ်သေးလို့အနာဂတ်တဏ္ဍအဲအတိတ်တဏ္ဍကိုသတ်လို့မရဘာကြောင့်လဲချုပ်ပြီးသွားလို့ချုပ်ပြီးသွားလို့အနာဂတ်တဏ္ဍကိုသတ်လို့မရဘာကြောင့်လဲမပေါ်သေးလို့
Pisau pada naga dalam mea, macam le, niya body china tena mesilu. Niya body china tena mesilu. Tujuh, niya pin tena go tadihu soyanai. Polami tena go mabong dayu. ตาเช่นน่ะဖြစ်ပါတယ်ပေါ်လာမိတနာကိုမပေါ်တာမိ၍တာเช่นน่ะဖြစ်ပါတယ်ပေါ်လာမိတနာကိုမပေါ်တာမိ၍တာเช่นน่ะဖြစ်ပါတယ်ဒါညာကဘယ်နေရာကပေါ်ရမှာလဲခန္ဓာနောက်ကပေါ်ခန္ဓာနောက်ကပေါ်တော့ကုမြကုမြင်ပြီးတဲ့နောက်ညာမလိုက်ညာလေးပေါ်ပါစေအတန်ကြားတဲ့ကြားပြီးတဲ့နောက်ညာလေးပေါ်ပါစေအနှံ့ရှူတဲ့ရှူပြီးတဲ့နောက်ညာလေးပေါ်ပါစေ ยาดาซาเรซาบิบิจิญญานิปอนิบาสิตริเสียตริเรตริบิบิจิญญานิปอนิบาสิตริดอเสียตริเรตริบิบิจิญญานิปอนิบาสิตริดอเสียตริเรตริบิบิจิญญานิปอนิบาสิตริดอดิเนียลิปอหมอบล่ะอะไรละปอนิละเดะคาจรตะนาลาเตล่ะตะนามลายุบะดาลามล่ะกัมมะวะลามล่ะอะรินี้เนี่ยตัดตาก้าวมิดากะพ้องนี่ทีโอรีนี้ปอเนาะทีโอรีปอทีโอรีปิดะกะระปรัตติกันนี้เนี่ยเล็ดล้วยบะโลลงมะเล่ လက်တွေကတော့သီအိုရီနေနဲ့ပြောမယ်ဆိုလို့ရှိရင်ခန္ဓာလောကညာလိုက်ရင်တဏမလာဘူးသီအိုရီနေနဲ့တော့ဟုတ်နေတာပေါ့လက်တွေလောက်ကြည့်ဘယ်လိုလုံးလက်တွေလောက်ကြည့်လိုက်တဲ့အခါကျတော့เนาะဒီခန္ဓာဖြစ်တယ်ခန္ဓာဖြစ်တယ်ဒါလေးကခန္ဓာပေါ့เนาะခန္ဓာဖြစ်တယ်အဲ့ဒီခန္ဓာတော့ကညာလိုက်ဆိုတာကညာကလောလောနဲ့လိုက်လို့မရဘူးလေကိုယ်ဤထက်ကပစ္စည်းလေးထောက်ပြီးတော့ထည့်တယ်လို့ထည့်လို့ရတာမ
Badi alayamle. Kana jam mati yin bapye male. Mieze, miezi eji, ase, miezi pada urena. Naji, adan jazi pada urena. Nakaoji, na nazi pada urena. Arikana ngaba, arikana ngaba jao. Ti yin bapye male, mati yin bapye male. จะไม่ได้ยินบาปเพียงมาเลยยินเปล่าฮะไม่ได้ยินไม่ได้ยินวิชาเพียงมาบ่เข้าล่ะไม่ได้ด่าวิชาเลยที่ขณะเจ้าไม่ได้ยินบาเลยวิชาวิชาตราวิชากะตัวตั้งไงเจนี่ไม่เข้าหูละเข้ามาละไม่ดูเลยหรอเอาบีขณะเจ้าไม่ได้ยินวิชาไปวิชาตัวที่เนี่ยลาบมาละไม่ลาบ ขณะเจ้าขณะมาไม่ได้ยินปโลติเนี่ยมาเลยขณะเราหมอบุขณะพิจารณาขณะได้มาดีเลยดีดีเลยมาขณะเราไม่ได้บุปโลติเนี่ยมาเลยปโลติเนี่ยมาเลยพ่อโกตัดว่างาเจ้าไม่ได้ยินเอาไว้จ้ะพ่อโกตัดว่างาเราเทน่ากาได้ที่อุบาลพ่อกูล่ะไม่ได้ด่ากาเอาไว้จ้ะพ่อโกตัดว่าเราเทน่ากาได้ที่ ปกติเราเทนอดาตาเบตมีเบงามีเนงาจิโลกาวเนติโลลาลาโกเอรากาติจาระเจนาละทีนี้มันดีมุยนาวมาบลูรีลาเลมันดีรากาอวัยจ้าปกติเราเทนากาเดทีเขนากาเจนนาคิดได้แบบนั้นบ้าพี่โตต้องมาบางทีได้เลยอวัยจ้าเจนนาอุบาระคิดได้ว่าต้องมาไม่พิวลาพิจาระ อะไรก็ได้เอาตัวมาก็บ้ามีดอกจะน่ารู้เปล่าเลยด่าจะน่ารู้บาร์เรมหอบูจะน่ารู้บาร์เรมหอบูปัญหาเลยตัวมาประตูเรื่อยเอาไว้จ้าจะน่าอุบาระได้รีพี่นี่ทีเดียวอะไรจะน่าอุบาระนี่ป้าเจ้าพี่โตขณะกูไม่ดีเลยพี่ตามาพี่เปล่าก็วันนั้นเจ้าจะน่าพี่เรื่องเปล่าเรามาละวันนั้นตัวป้าตาตัวนี้ลูกจะน่าไม่พี่บู ถ้าตาตัวตาตัวนี้ลูกจะน่าไม่พิบูถ้าหลายเรื่องตาตัวตาตัวนี้ลูกจะน่าไม่พิบูนายตัวตาตัวนี้ลูกจะน่าไม่พิบูเวียนตัวตาตัวนี้ลูกจะน่าไม่พิบูป้าเจ้าพี่โตไม่ดีลูกพี่ด่าไม่ดีด่ากาเอาไว้จ้าพ่อก็ตัดว่าลูกจะน่ากาเจดีเขน่ากาเจน่าไม่ดีเลยข้าเจ้าเอาไว้จ้าพี่เด้เจน่าพี่เด้เจดีพี่เด้ได้รีพี่เด้ อะไรพี่ดอกกามาบ่พี่เด้กามาบ่พี่ดอกสารีพี่เด้สารีพี่ดอกตันตระเลเรบ่แกตันตระมาเลยจิมาบุษย์ส่วนยิ่งฮอริจันนาอุบาระกันมาพี่เอาโลมาพี่เอาโลตระดีได้โลโลยามละโลโลมาเลย
Belum lama le. Tiang lo, belum kau tiang lama le. Eh, kena kau tiang lo. Di lama la, pergi ni malam malay. Mizai boye, mizai boleh cie. Jadi boye, jadi boleh cie. Nanti sahdi boleh cie. Hari mizai lo, nanti lo ka, jadi lo ka, pergi mah boro. Ayo nara dari cie boleh. Lo lebih apa soye? Mesin yang jiran cima, mizai boleh, nana nara nai cima, jadi boleh. Di luar sepoinya berita dega, wibad najur, wibad najur itu dah. Di luar bayam muma mama doa lah ni yang suruh ya bama. Muma mama doa lah ni dia cima muma, mizai boleh cima boleh, di bama lah. Di yang di mana jama di lo, tu pih dia pih biro, pih doa biro ma, orang mianai dia mizai boleh doa lah, di luar pih ma. Hari jalan tu dah suruh ya bama. Pabila melayan, dia doa bi masih doa. Di lor, aku boleh kena aga, aku subuh suraga, tu boleh cema cecen di bo melubulah lula. Di lor saya, wibad rajin apa kau dia di jika dah mau syak doa ni lo ya bamla, kauji di jin lalu ni lo ya bamla, amu mai mama segabi ni lo ya bamla, melayu. Palu amle, tadi petang ke, dah wibad raya panisya me, mula, wibad raya panisya tadi petang me. Amuma mama, papilo mania malle. Amuma mama ni mesoye, mienya cima mima mandi labu, cara cima jama mandi labu, di lo di me di raga, nau mandi la, lo mandi la, lo mandi ya, lo mudebu. Di lo, cecen dia balu ya malle, cecen dia, mienya cima terida, cara cima terida, nenek cima terida, raga balu kalle, teri bata kain dia lu kalle. Di lo, teri bata kain dia kahjala, pramado balle teri. Tidak, wibadan ajar apa kau dia adi, wibadan masyuk ema, banyak sabi wale, tadi, tadi ni sabi wale dia kahjar, hari tadi ni, belu ko, tadi haji amale, hari khanari boleh cengo, tadi haji, khanari boleh ceng tadi haji isro, tamari masih ni cina ema mula, macam ni ni kahjar balu amale, cina ini ane thamu piao, balu wale, tamari lego, asin ni biasen beita. Biasa beda lah, benda yang agak ni biasa mulai, anak bana, wenle, thali, wenle thali benda yang agak ni biro, siumule, wenle thali itu anak bana tu yang benda yang agak ni siu, anak bana tu le, kemudianu benda yang agak ni siu amaroh, anak bana tu lah wenle thali mula, wenle thali tu yang benda yang agak ni sauji amale, jadi so nanti biar kami jinya wenle thali memiro mula, kerana bayi faham sama kat cahaya ni, ah? Kerja sama orang negara kah ini, peniaga ni, eh, peniaga ni sahaja. Jadi mah, nadi biasa jimat pokoknya, bayi bau ni jimat pokoknya, kue jimat mereka miamet. Anak bana dra miamalu biasa bale, hobi, wenle thali, wenle ye thali, wenle peniaga ni sah wenle, bayar doa le. Wenla bi biar dale, ini jangan biar dale. Biar, eh, wang bayar dale. Wenle ya sah di nadi biar, alah di ini jangan sah di wang bay. Biar macam mana? Biar sah cuit. Biar apa le? Biar, hari tu tu yang ni ya, tuan agak lo, tau siapa, no? Tengah long tuan ni dah be, dah be me, tengah siapa agak ni apa ni ni aro? Hari tahun ni aro long agak sah fan lu ya. Mula, tahun ni alam kami sahwi dapat, wenle thali kami bila, nadi biar kami bila sahpan le, wenle thali, wenle thali, lekari shudin le, jantau de, wenle thali, wenle thali, jinjai leka, wenle le wenla ye, dilupi doa, thali le jantau doa ye, dilupi doa, madi mida lepo no, araliji bila dilupi doa ye, yang le mau doa ye, wenle jantau doa ye, thali. Mau lahir, wenle, piaja doanya, thali, oda, wenle live, da, thali live, da, wenle live, da ga, thali live, jadi dia lah. Mabula. Wapa jalan, wapa kali, pahul lahir, pahin lahir, pahul lahir, pahin lahir. Babi lo pahno, wenle wenle pahna, babi lo pahin doa, thali thali, pahin doa. Jadi, wapa kau cibiro, thali ga.
wenlele wenlara, dariga, twelele twadwara, wenle, twelle, wenle, twelle, wenle, twelle, didodama, mobula. Arido Sama Soraga, one by Lule, Mababu, Yanule, Mababu, Nadibia Lule, Mababu, Drodi, wenle, sale so, twelle, sale so, didobe bari. Diya maga, one by Ludia male mobu. Yinjan Udiya Male Mobu, Nadibya Ludiya Male Mobu, Yinjan Udibido, when literally Madinle, Anabana Mapibu, Wambago Jibido, when literally Madinle, Anabana Mapibu, Nadibya Gojibido, when literally Mapinle, Anabana Mapibu, Anabana Pibodra, Blu Dima Pimle, when literally Dima Pide. Did up, Beneagani Bejiji, Wenle, Twelle, Wenle, Twelle, Adelole Dine, Anabana, Mapibulapia. Did up, one by Gadigala, Yenjaga digala, Nadibia Gadigala, Wenle Twelle, Dibuga diga. Adelos of Beneagabe, Gigi, Gido Yababi. Pabula, Adoga Beneaga Gide, Doji Dagama, Mane, Josiam Malu. Pavilo, Niaga diga mobu, Badiboga digale. When literally the Boga diga, oh. No, I did a when literally the Pavilo the Godi Bia Male. When lady, twelve lady, when lady, twelve lady, Segliga di Bomari, Nip, City Jarba Miado, Segliti Dore, Adelo Lady Dong, the Marili Yado, when literally go Chibida. Adela Wenle Twelle Gibida Kara, Wenle Twelle, Wenle Twelle, Wenle Ga Pinya La Brahmala, Pinya, Tuya the Boga, Brahma, the Boga Bao Gina Ye, we better not pit. We better not the Pinya Giamala, Brahma Giamala, Brahma Giamma Pita Dwe, Wenle Twelle Ga, Pinya, Tuya the Boga, Brahma. Ya Goga Bao Gimale, Tuya the Boga Bao Gimala, Wenle Twelle Lautin Gimala. So yeah, the Baba Jibogaro and a Kate, Lolonemia. Adil Lolonemia Kajaro, Pramazo, Wenle Twelle Gobe, Yemia, Gio. The Bogo, Giraga, Nama Josa. Pobula. The Bodi, we banana Pimago, we banana go, a Sabio, Messi did a lee. Wenle Twelle Nere Goga, the Maria, Ditonidago. Pobula. Arajamolo, Wenle Twelle Gobe, Yejibao, Adil Gila Kajara, Wenle. Dire, twelve, dire, only dire, twelve dire, only dire, twelve dire, dire, Seliga dila, Erilo dila, Kajarama, Pono Bridariga, the Boguchi. The Wajira Kajara Bionzo Adangri Jalide Adanjaro, Adan Ayo Bushua Mala, Jaze Ayo Bushua Jazego Ayo Bushu, Adango Ayo Mabune. Agori ni amaro ngawa lo no biora biora rabe. Mesi eji e na eji e atna e jaze e phada e urena e ngami lo no biora re rabe me atna di adwe maji dala abye maji dala. Adwe ne abye blue zabe shu mle adwe ngu zabe shu adwe ngu da baba ma abye ngoji. Mabula ayro mimi ga jaze gre go shu mienye mize go shu yelo bai daro mize mabo. Jaze shu, ananaye, naze shu, anajamudwine. Tamisaye, ayada dire go shu, ayada jamudwine. Nare jenaka jakare so, namadire jimadire go shu, pajao nadre belopiadale, majine, ayomabune, madwine. No, arido. Adwine, abien namioma, abien shua mala, adwin shua mala, adwin go shu. Adenaga piso madomura ma. Adai shua mala, naga shua mala, piso ban shua mala, baya khana shua mala, piso ban khana gu shu. Isa desa tama manadi garo. Adwen ne abhi blue yin shua mala, adwen go yin shu. Shura ka jaro, no, padu go shua mala. Pomadra shua mala, tabawa shua mala, pomadra ga pinja, tabawa ga parama. Pinya shua mala, parama shua mala. Parama shua dra, parama shua malo jure di madhaye, parama go shu nae mala. Tira balo mala, parama ya dva go jure naale ya lo utha. Ara go
अशुगा को नाले लो ढालो दिलो खोरे अरे लो नाले लो ढाले डुए पराडोसा को दोधी सानु दानी तीसा दिया को नाठा तीसा दिया जरा बलो दिया मिले तीसा दिया जरा बलो दिया मिले माने दिया ला तीसा दिया जरा माने या बो बलो दे माने डाले बलो माने डाले यौ डुए नै डुए खाना डुए पिद्वार डुए पिद्वार ऐरा हमारे यहाँ ब्लू डीले पोगोरे तड़वारे या जामीवारे जो बांगा चिले डुई ऐरा का बाले हमारे यहाँ ठीक है हमारे यहाँ को नाले यहाँ लोटा बा हो ला हमारे यहाँ को बाले नाले यहाँ लोटा बा बलो नाले यहाँ लो या बाले अगलो डिया ना भी रो नाले यहाँ लोटा बा डिया ना भी रो नाले यहाँ लोटा रो डिया हो रे पोगो काले पे डिया को हो या बाले बलो दिया दी दी साड़ियाँ रो यो दिया ना दिया खाना दिया दी दी साड़ियाँ अरे जमलो यो दिया जाऊँ ने बदलो परवीजा आवोड़ा डिज़ोड़ा वायोड़ा तारीखों दी दी चाचा ब्योब्या में नने बदलो वरना जाऊँ से जाऊँ तारीखों ब्योब्या में अरे ब्योब्या रे दिया दी दी साड़ियाँ अरे लो दी द्वारा यो जाऊँ दी भी वरना जाऊँ दी भी से जाऊँ दी भी अरे दिया रे दी पिन्या ला ब्रह्मला ปรมาปรมาตรัสชิตะลาตบาวะเตยะลีล่ะตบาวะเตยะลีตบาวะเตยะลีกูย่องจีตบาวะเตยะลีกูนาเลยเอาหลบเอาพี่เนาะนาเลยตั้วพี่สรแล้วขาจ้ะรอปรมาสงอริตบาวะเตยะลีกูบาลงมะเลยตริฐาจีปรมาสงบาเลยตบาวะเตยะกูตริฐาจีอริตริฐาจีดากูบลุขอเลยตริปะทังเก้งเดะลูกขอเลยเนาะทีละมิมิธนามายีมีเนเฉยมา มีไล่เดงาเมนาหมอบูดาตบาวะเตยะลีมีเสกเล่ปอนี่ล่ะจ้ายจ้าได้เฉยมาตริฐาจิเดงาหน้าดอนาหมอบูงาจ้าดาหมอบูดาตบาวะเตยะลีดิဖြစ်နေတာจ้าเสยตบาวะเตยะลีဖြစ်နေတာนาเสยซาเสยยะนากองเสยตริติเสยขันษาเรตบาวะเตยะมัดษาเรตบาวะเตยะตบาวะเตยะลีดิဖြစ်နေတာပဲလို့ဘယ်လိုနဲ့ตริฐาจิရမှာလဲတတိ ตรีเนี่ยตรีฐาจิเนี่ยอาการก็ซ้อๆๆก็อสาปโยถ่าได้เล่นจินถ่าได้ตมาริยะไอ้ฉิ่งเนี่ยตริยะไอ้ฉิ่งเนี่ยป้องละได้อาการจ้ะรอขันธากูมาเบทบาวะนี่เป้ปอปอปอได้ตบาวะกูอลวยะกูพั้นโลไม่อยากพูดละยะล่ะทีละยောက်นาก้วยออกจิดากะตริยောက်นาก้วยออกจิดากะตริอะริยောက်นาโกสั่นๆเมี้ยๆซุซุซะๆพั้นอยู่ภิรติเตเจจาจิไหนนากะตมาดี ဒါကယုံနာမဲဒါကယုံပဲဒါကနာမဲဒါကဖြစ်သဘောပဲဒါကပြသဘောပဲလို့စိတ်ထဲမှာဆုံးမဲ့ချက်ချလိုက်တာကပညာ။သုံးခုပါလိုက်တော့တတိယတမာရိယပညာကြီး။ကဲခုနကတော့ကတမာရိဘလောက်လိုအပ်တယ်လဲဆိုတော့မေကုံမေးတဲ့ပုဂ္ဂိုလ်အခုဒီနေရာမှာတမာရိပါသွားပြီ။အဲ့ဒီတမာရိဘလောက်ပါသွားတယ်လဲအခုကဲခတ်ကြည့်စမ်း။ဘလောက်ပါသွားလဲ။တမာရိဘလောက်ပါသွားလဲ။ ယောဂိုကြည်လို့တဲ့ပုဂ္ဂိုလ်ဒီယောဂိုယုတ်တရားကလေးကိုစွတ်စွတ်ဆဆကြည်နိုင်သလားကြည်နိုင်ရင်အဲ့ဒီတမာရီဒီလုံလောက်တဲ့တမာရီဟုတ်ဘူးလားနာငိုကြည်လို့တဲ့ပုဂ္ဂိုလ်ဒီနာငိုကြည်ကြည်စွတ်စွတ်ဆဆကြည်နိုင်သလားကြည်နိုင်ရင်အဲ့ဒီတမာရီဒီလုံလောက်တဲ့တမာရီဘလောက်မှကြည်နိုင်တယ်လဲဒါတော့တရားနဲ့တရားမတူဘူးပေါ့နော်အဲ့တော့ကြည်ကြည် ယုတ်တရားကလေးကြည့်ချင်းခန္ဓာကိုယ်ထဲမှာယုတ်တရားကလေးဖြစ်တယ်နံတရားကလေးဖြစ်တယ်အဲ့ဒါလေးကိုစကလင်းနဲ့စိုက်ကြည့်ကြည့်နိုင်မလားကြည့်နိုင်ရင်အဲ့ဒီတမာရီဒီကိုယ်အတွက်လုံလောက်တဲ့တမာရီအဲ့ဒီတမာရီကိုဥပ္ပစ္ဆာရတမာရီလို့လည်းနာမည်ပေးမနေနဲ့ခဏိကတမာရီလို့လည်းနာမည်ပေးမနေနဲ့ဘာဖြစ်လို့တော့လုံးနေတဲ့အလောက်ကဝိပဿနာအလောက်ဖြစ်တဲ့အတွက်တမာရီကိုနာမည်ပေးစရာမလိုဘူးတမ
Padu kau bayar nama bi amale, nyia kau bayar nama bi. Kau di kau di mah kau dah nama poni re nyia ni di, nama ribu beri sira nyia na, pizza beri ka nyia na, tamadra nyia na, uria bi nyia na, pinga nyia na, paya nyia na, nyia ngora nama bi jembe ba, tamari kau nama bi zia malu bu, babi loro, loro ni re loro ka nyia loro malu. Kau bula, nyia loro si re nyia ngora nama bi jembe ba. Kadara, niaya, aneita ada, asing udah doa ya mago, tamari guna mabijam belum. Hari raw, niaga,
विपदना पिदे छे बेलो ज्ञान म्यो मा विपदना पिदे ले सो यिन योग बे नाम बे पिद तबो बे पिद तबो बे पोगो तरवा म बाबु योजा मै मा म बाबु दुबोंगा छे ले म बाबु ढगा योग ढगा ने ढगा पिद तबो ढगा पिद तबो बा बेलो अरी लो सोंग ဖြတ် पाइन छा पी रो तीदे ज्ञान नी विपदना ज्ञान विपदना ज्ञान नो अरे लो विपदना ज्ञान ले दी पिद ला पी सलो छे भोंनो परिदत दी विपदना ज्ञान पिया ब्रह्म ब्लू ने सा रो तटि ने सा रे पी रो बा ले तमारी ने सा रे पी रो मा बा ले पिण्या तरे तमारी मा बा बे ने पिण्या फिप बा मला तरे तमारी नाव लाय मा बा बे ने पिण्या जी तत ते ब्रह्म मा जाव ला यो थों सा मसी बु तो ब्लू ने सा पियो वा ले तटि पी रो तमारी पी रो पिण्या अरे रो तटि दी बा मै गिनो तमारी मै गिन तमारी का ले तमारी मै गिन तरे तमारी ले आ गाओ नौ का टों आ पी रा का သမဝယမမက်ခေအလုံးမောလဲတော့သမာရိမက်ခေမနဲ့ပါလဲသုံးပါဘယ်သူတွေလဲသမာတတိသမဝယမသမာတတိသမာသမာတိသမာရိမက်ခေမနဲ့ပါလဲသုံးပါနော်အဲ့ဒီသမာရိမက်ခေသုံးပါနဲ့အာယုံကိုဖမ်းယူဆုပ်ခိုင်းထားတယ်အာယုံကိုတည်တည်ကြကြဖမ်းယူပြီးတော့ဆုပ်ခိုင်းထားတတိနဲ့နော်ရှုဝမဲ့ရှုကံကိုတတိနဲ့ညွှန်ပြပေးတယ်သမာရိနဲ့ဆုပ်ခိုင်းထားတယ်ဆုပ်ခိုင်းထားပြီးတဲ့အခါကျတော့ ပညာနဲ့ဒါကယုတ်ဒါကနဲ့ဒါကဖြစ်သဘောဒါကဖြစ်သဘောဆုံးမြတ်ချက်ချပေးလိုက်ရင်အဲ့ဒါဒီဝိပဿနာဖြစ်တာပဲဒီတော့ပညာဖြစ်လာပြီဆိုရင်ပညာနဲ့တွဲပြီးတော့ဖြစ်တာကဘယ်လိုတော့သမ္မာသင်္ကပ္ပပညာနဲ့တွဲဖြစ်တာကသမ္မာသင်္ကပ္ပပညာကသမ္မာဒိဋ္ဌိသူနဲ့တွဲဖြစ်တာကသမ္မာသင်္ကပ္ပဘာဖြစ်လို့သမ္မာသင်္ကပ္ပတွေထည့်ရတယ်လို့ဆိုတော့သမ္မာသင်္ကပ္ပကတွေးတာ တွေ့တဲ့စရာကသူကဆင်ញင်တာနှလုံးသွင်းတာသုံးသက်တာဒါလေးကဒီလိုလားဒါလေးကဒီလိုလားဒါလေးကဖြစ်သဘောလေးလားဒါလေးကဖြစ်သဘောလေးလားဒါလေးကနေစားလားဒါလေးကဒုက္ခလားဒါလေးကအနတ္တလားအဲ့ဒါလေးကိုသူကဆင်ញင်ပေးရတယ်နှလုံးသွင်းပေးရတယ်။တောင်းဆိုရင်မရတွေ့တာကိုမဆိုလို့ဘူး။အဲ့ဒီလိုဆင်ញင်နှလုံးသွင်းပေးလိုက်တဲ့အခါကျတော့ပညာကိုတွေ့လဲဆင်ញင်သိဆင်ញင်ရမှာပဲ။ပရမတ်တွေ့လဲဆင်ញင်ဆင်
पीना डुए मे मलो जेमु मे मलाने परमा सी तो परमा डुए हाओ बे मेगा मा से तो गो बे साजी अरे लो मादा ती ने ओ तमा देगा बाले ने म्यू म्यू लै पी रो डुए बिया उपमा आ पे ब्यो जा बा सो सोलो छिन ये भोंजी रो श्वे ब्रेन दे ब्रेन शे शे रोंग गा रो ब्रेन दे लो सोरा गो अगो के डो चाओ याओ वे लौटे पोगो सें याओ वे लौटे पोगो ना अरे पोगो गा मा तु साइन गो सही नौ ने डरों लाया मुझे अरे सही नौ ने को बालक वाद रे तेजा लह बजिया लगले ने तेजा लह बजिया अभी लोगों डिलो में चार राजी में सो ये ने भी ने खुले में डुया मापो हो बुला डिलो ले जिला ने खाया लेबे लेना मुड़िया बुला डुया ला डुया लेबे लेना डुया खाया ना अभी ना जाची तो ना मिशी बुला तू का दिल डिलो दी रागु हो बुला अभी ना जाची रे मिशी बुलो सोमया रागा मेसी เลบะลีดาแห่ပြတာကလက်လက်ဒီဘာနဲ့တူလဲသမာသင်္ကပ္ပနဲ့တူတယ်မျက်စိဒီဘာနဲ့တူလဲသမာဒိဋ္ဌိနဲ့တူတယ်သမာသင်္ကပ္ပကမြင်မြင်လှက်တွေ့ပြရတယ်အနေစာဘက်ကလှက်တွေ့ဒုက္ခဘက်ကလှက်တွေ့နာတာဘက်ကလှက်တွေ့အမျိုးမျိုးလှက်တွေ့တာကလွတ်လက်တယ်အနေစာလို့တွေ့လိုက်ဒုက္ခလို့တွေ့လိုက်နာတာလို့တွေ့လိုက်ဖြစ်တာလေးတွေ့လိုက်ပြတ်တာလေးတွေ့လိုက်ပညာလို့တွေ့ပြီလဲပရမတ်လို့တွေ့ပြ
अनेसालु तबाबाउडे ढोका आडू ताने बोगोगा ढोका आडू ढोका लु तबाबाउडे नडा आडू ताने बोगोगा नडा लु तबाबाउडे टेप्याई ने तो काला मा अनेसालु का नडा लु तो म्योलो तबाबाउडे बोगो एमेडाशारे मगुला अनेसालु का नडा लु तो म्योलो तबाबाउडे बोगो एमेडाशारे တွေ့တော့ကတော့အနိစ္စနဲ့တွေ့မယ်ဒုက္ခနဲ့တွေ့မယ်အနတ္တနဲ့တွေ့မယ်ဒါပေမဲ့အနိစ္စတွေ့ရတဲ့အတိုင်းအနိစ္စနဲ့သဘောပေါက်တယ်ဒုက္ခတွေ့ရတဲ့အတိုင်းဒုက္ခနဲ့သဘောပေါက်တယ်အနတ္တတွေ့တဲ့အတိုင်းအနတ္တနဲ့သဘောပေါက်တယ်အဲဒီလိုသဘောပေါက်ပြီမဲ့လေအနိစ္စနဲ့အနတ္တကိုလည်းအတူတူသဘောပေါက်ပြီးသားဖြစ်ပါတယ်ဒုက္ခနဲ့သဘောပေါက်ပြီမဲ့အနိစ္စနဲ့အနတ္တကိုလည်းသဘ
ဒီလိုမျိုးတွေသဘောပေါက်ရင်လောလောပါပြီ
အဲ့ဒါလည်းဘောပါသွားတဲ့အချိန်ကျတော့လက်ပါတွေ့တာကသမာသင်္ကပ္ပဆုံးမခြင်းချလိုက်တာကသမာဓိဓိအလုံးပေါင်းလိုက်တော့ပညာမဲ့ခင်ဘယ်နှပါလဲနှစ်ပါသမာဓိမဲ့ခင်ကဘောမှာပညာမဲ့ခင်ကတစ်ပါအဲ့ဒီအချိန်မှာဘာဖြစ်နေလဲဝိပဿနာဖြစ်နေအဲ့ဒီဝိပဿနာဖြစ်တဲ့အချိန်မှာသီလမဲ့ခင်နေပျောက်သွားတယ်လေရှိသလားမရှိဘူးလားပျောက်သွားတယ်ဒီတော့မှာပါလားဒီတော့မှာပါဘူးနော် ဒါပေမဲ့ပျောက်သွားတယ်တိလမကင်းစရာကဘသူတွေတော့တမဝါစာတမကမန္တာတမဇီဝတမဝါစာစရာကဒုသရိုက်တရားကိုမဖြစ်အောင်ပြောဆိုရှောင်ကျင်တာတမကမန္တာကဒုသရိုက်တရားမဖြစ်အောင်ရှောင်ကျင်ပြီးတော့ပြုမှုတာတမဇီဝကဒုသရိုက်တရားမဖြစ်အောင်ရှောင်ကျင်ပြီးတော့အတမေဝါကြောင့်ပြုတာဒါကိုတိလမကင်းသုံးပါလို့ခေါ်တယ်မဟုတ်လား ကောင်းမိတာဖြစ်ရင်တမဝါစာရှောင်ကျင်တယ်ဘဒုက္ခအယုံပြီးပြီးတော့ရှောင်ကျင်တယ်အခုနောက်တော့ကတတိတမာရီပညာအဲ့ဒီတရားသုံးမျိုးကဘလူအယုံပြီးပြီးတော့ဖြစ်တာတော့ဟောဒီအရှုကံခန္ဓာကိုအယုံပြီးပြီးတော့ဖြစ်တာဟုတ်တယ်မလားအရှုကံသရာဘလူလဲယုံနာခန္ဓာဒုက္ခအယုံပြီးပြီးတော့တတိထားတဲ့တတိဖြစ်တဲ့ဒုက္ခအယုံပြီးပြီးတော့စူးစမ်းမှုဖြစ်တဲ့တမာရီဒုက္ခအယုံပြီးပြီးတော့ယုံနာခန္ဓာဖြစ်ပ
วิมานะเมงงาบาปุริวายุปิゅเลอชุงกันขณะกวายุปิゅเลติลาเมงงาปุริวายุปิゅเลตัมมาวาสาสวาโรตัมมาวาสาตระบากุชောင်းจินาเลมะมันมะกันเปียวเปียวสุภาวุสุบิรชောင်းจินามะล่ะทีတော့ဘယ်သူကကိုယ်ကိုယ်နဲ့စဉ်းစားကြည့်ပါဦးတမ္မဝါစာကဲတမ္မဝါစာတာထားပါဦးပဏာတိပါဒကိုယ်ကိုယ်နဲ့စဉ်းစားကြည့်တယ်သူများတဲ့မသက်ပါဘုရောရှောင်းခြင်း ਨੇ ဘယ်လိုပုဂ္ဂိုလ်လဲအသက်ရှိတဲ့ပုဂ္ဂိုလ်တတ္တဝါကိုအယုံပြုပြီးတော့ရှောင်ခြင်းမလဲဘယ်လိုပုဂ္ဂိုလ်လဲအသက်ရှိတဲ့ခြင်းသားတော်မယ်ဆိုခြင်းနဲ့ကိုအယုံပြုတော့ဟောငါခြင်းမတတ်ဘူးယင်သားမယ်ဆိုရင်ယင်နဲ့ကိုအယုံပြုတော့ငါခြင်းကိုမတတ်ဘူးပျက်စိတ်ကိုမတတ်ဘူးဒီလိုလို့ရပါကိုယင်တို့ခြင်းတို့ပျက်စိတ်တို့သရကပညာလားပရမလားပညာတဘာဝလားပုဂ္ဂိုလ်တတ္တဝါလားဒီတော့ပညာ
Aku di dia dekat pokok tanpa ayam biru lah, dama ayam biru. Di dia dekat ni, mungkin apa kah beli ayam biru? Dama ayam biru deh. Pinya ayam biru dalam berma ayam biru dalam. Kena dama wasa dama kemana dama jiwa kah? Pinya ayam biru lah, berma ayam biru lah. Dama ayam biru lah, dama tanpa ayam biru lah, pokok tanpa ayam biru lah. Dua lah. Madura dua, wibadana mungkin apa pinir cema, temari tilamah kita ma, aduh rumah pih bahu, siro siro, siro siro, aduh rumah pih la, aduh rumah pih. Dah jamu lo, hari wibadana sura ni ama mungkin mana bala, apa bahsi, siapa mesir, apa bula, siapa si jenis me, dah bima wibadana lo piaya dah, mungkin apa le bahsi. Ngabara ka vipadana, jana dhamma di vipadana mo. No? Hari ro, kao mi dhapya. Hari mekhe ngabara ne, palo ko ayong biu ne le, hari, khana ngabara ko ayong biu re, khana ngabara ayong biu re, tu di re ma, nabade, khana alo di re. Nabane, pide alo di re. Nabado, pide alo di re. Adi pa nami ole? Pare le, nabade, khana alo di re. Nabane, nabado, Moga darwa bala, ma babu no. Tiada tu darwa si dia mana dia kabale, yau na pi pi doga desa, kadu si dia. Si dia mula mula mana mana, dia mana dia kah yau na pi pi. Hari yau na pi pi aku mesti bula di dua lah, di dua raga me, wibad na me mana bale ngawa. Si dia kah, yau na pi pi, tiada kah, wibad na me, pi pi ne me, pi pi ne me, tiada bi sura dia wajah si dia lah. Palem si, tiada palem si dah boh, palem si le, hobi, wajah dalam kenal bi,
ဒီလိုမလားဟောဇာရဏကိန်းသားပြီဆိုတော့ရှေ့ကခေါင်းဆောင်ကြီးလေးကြာသွားပြီကြာသွားတဲ့အခါကျတော့သူကဒီထဲမှာပုဂ္ဂိုလ်တရဝပါလာဒါကြောင့်မင်းမပါလာဒီပေါ်ကချင်းလဲပါလာဘာတွေပဲရှိတော့ဖြစ်ရောင်းနံဖြစ်ပြပဲရှိတယ်ပုဂ္ဂိုလ်တရဝမပါဘူးပုဂ္ဂိုလ်တရဝမပါဘူးဆိုတော့ဒီနေရာကဒိဋ္ဌိကိရိတာဘယ်နဲ့လဲပုဂ္ဂိုလ်တရဝလည်းမမြင်တော့ဘူးလေပုဂ္ဂိုလ်တရဝလည်းမမြင်တော့
लाओ मला फिर भी मात दे दो रहला असागर का मला रो रहा अवे जागने दा बैठे मां नौ सौ बीरो ती दो रहे चे मां नौ सौ बीरो ब्लू को दी रहे चे ने यों न खाना फिर भी को दी रहे चे मां अवे जादी नौ सौ दो पोगो तरो मोबु डायो ना मावलो दी रहे चे मां डेटी नौ सौ दो मोबु ला अरे यो ना दी फिबी रा बिया दे फिबी बादी साले जोगा दी सालो दी रे चे मा जना दी ना सबा तीनो जना ता डा बलो नी ने ता डा रो तो या ता वा वा को मा ना दी यो लो भी रो ता डा लो ता भी रा रखे ना जा रो जना मला ओ न्याने डा बला डा अरे नी ने जना को ता डे लो भी वा रा တကယ်တော့ကျတော့သတ္တမဟုတ်ပါဘူးတဏမလာအောင်ဓာတယ်ဒိဋ္ဌိမလာအောင်ဓာတယ်အဝိဇ္ဇာမလာအောင်ဓာတယ်ဘုသူနဲ့ဓာတော့ဟောဒီမဂ္ဂင်၅ပါးနဲ့ဓာတယ်အရင်၅ပါးပေါ်လို့တယ်လို့ဒီဝိပဿနာအလုံးတကယ်ဝိပဿနာဆိုတာဘာလို့ဘယ်လိုလို့ဓာဝိပဿနာတော့ရှင်းရှင်းလေးပဲဟောဒီခန္ဓာ၅ပါးရဲ့သဘောကိုသိအောင်လုပ်တယ်လို့ဒီဝိပဿနာခန္ဓာ၅ပါးရဲ့သဘောကိုသိအောင်လုပ်တယ်လို့ဒီဝိ
विभाजना फिर लारा ने रिबाई ने विभाजना न्याने याव लाभी सोयें तना देवी दो तू का खाना नौका दा दुलाई डाले न्यानौका दुलाई मला मलाई बो ठीक है खाना नौका लाई डे जरा रावा भें खाना को खाना मंदी ये तना लाभा मला बलो म्येने दुला रारो बोगोदर वालो म्येने योजामे वालो म्येने खाने मेरे लो म्येने ताया भैया डमा भैया लो म्येने अरे म्येशी लो तना लारा बो तेरी लारा बो अगु बोगोदर वाद राले मचिर अबु योजामे वाले मचिर अबु खाना मेरा राले मचिर अबु जरो तना का बागिसा लामारो तू लाजे आजाओ सीधे ला मचिर अबु तू लो सीला तू का ताया मलो लारा दिनिया मत ताया जा सीला मचिर तना ला दे ला तेरी गाले पोगो दरवाज़ रे म्येने लारा दिनिया मां पोगो दरवाज़ मां मोड़ो बने तेरी राज्य आजाओ सीधीला तो तेरी को लाओ मला तेरा को लाओ मला तेरा उबारा मगे मुला केनो अबे जागो मगे मुला केनो अरे दो मां केनो आ रा दी रिचा रा द मुरिया दी सा दी दो आ रा ला अरे लो दी दो बलुने दादो मैंने दादा हरे मला मैं जरागा दिनिया मां विभाजना में बने बाले गावा अरे विभाजना में गावा ने ताला रे खा जा रहा हो मूला ने भयानी ने अवैजा ने जना का को तंदरा ले लोबीड़ा ये ला लोबीड़ा ला सदरों का अवैजा फिर अवैजा का बादी सा जना फिर जना का बादी सा तरफ फिर आप इसे बादी सारी जा रहा हो अगर अवैजा ले चो जना ले चो तो मुझे याद इसे मधे गुला दी ते तो अभी ते साने बाने को तंदरा ले लो याद ही ला तुम्हारे आदिशा तरह पे बदुनिया तरह मैं का आदिशा ने तरह मला दीरा वही जाते ना ने ले तंदरा ले और लोलो मिया तुम्हारे आदिशा रोग आदिशा ने ले तंदरा ले और लोलो मिया रहू तुम्हारे आदिशा साफ़ है आदिशा याव ला रहू मैं का आदिशा याव ला भी सोमारो तंदरा ले और लोलो भैया रहू लेगु अलवानी ने नबाने ओसु जो नबाने फिर है नबाने ओसु जो नबादों फिर है तो तीन यामा नबाने ओसु ने नबादों ओसु जामा न्यांगा हुए मिलो ने आयुलाई भी सिजुरी डे बी चारालाई भी मैं मले तड़िया आगे अचाऊं डे लाओ मला मला रबु सही अलवाले को नीने जीवा को दुआ नहीं दिला मदुआ नहीं ना इंगारे सनमानी ने दावो यहाँ जा रहे तीन यामा सब चारा भी जोर है गोगा वही जाते ना मुला ने भयानी ने ले रिवा को दुआ मिया ते जाने घोनी ने ले दुआ मिया एंगारे सनमानी ने ले दुआ मिया लेगो लोनी ने ले तालो यादी ला तो मासा नी ने ले सेलो यादी ला मजारो तीन यामा रस सके रे तीन यामा सेला बलुने प्यारा रो न्यासुरे मैंने प्यारा तूने प्यारा रे रिवा को ला
Mayara Disa Bian, Disa Lepiade, Disa Salo, Disa Seda, Nevani Sabian, Nevado Salepia Bizro, Tadra Piabi, Mobula. Although one in a godadra, Lelu Yadila, Mayara, Pavilaro, a sap, Giridago, Sapio, Blaidali, Baluna Bureau, Megan Avan, a Pioblada Mola, Bluego Shed of Lale, Gilida with Loma, with Shed of Lada, Machido. Bolonina Shin of Lile, Hori Kanangava Sure, Didiare Gotuya the Baba Dion, Loblida. Yona Kanda Pibia, Doga Disa, Arlo Dion, Loblida Kajaro, Away that in Agrida Sure Kano Jide, Grida Oji, Shidela, Troma Machine Kama Shiomula, Kama Machine Wibaka La Omula. Did I know I need a letter, Lena Dila? Malena, I know. Kaladovia Nina Lebodra, Deshigara Mane, Piso Majigara Mane, Diniama Piara Leda, Nagashi Dila, Majira Kaladovia Nina Gadadra Ledila, Chianes and Ninego, Ledila, Diniama Gavashi, Diniama Gavashi, Divama Gava Piedila, Mabiro, Divama Gava Mabie, Neva Leva Gava Piomola, Chianes and Nina Ledra Miabula Yer, Ne Manega Biraga, no. အတော့ရှိတဲ့နဲ့သန္တရာလဲပုံပြောခဲ့တယ်အခုအတော့ရှိတဲ့ဖြတ်ချလိုက်တာတလုံးနဲ့ဖြတ်ကြတာတခြားလားမဲခင်လားမဲခင်မနဘာလဲအဲ့ဒီမဲခင်၅ပါးသန္တရာတခြားလားဝိပဿနာလားဝိပဿနာအရင်မဲခင်၅ပါးသန္တရာတခြားလားဝိပဿနာလားအဲ့ဒီဝိပဿနာနည်းနဲ့ဖြတ်ချလိုက်တာရှင်းတော်လုံးအကုန်လုံးဘလို့မှအလုံးလုံးမရတော့ပြတ်အခုအဲ့ဒီပြတ်တာဒီတခြားခေါ်တာလားသန္တရာလဲတဲ့ခေါ်တာလားအဲ့သန္တရာပြတ်တယ်မ
Tak ada piat tapi suraga. Pokok tak ada piat adalah demam piat. Tidak. Pokok tak ada minyak mesuhi leher le, mesibu piat dale, mesibu. Mabula. Pokok tak ada ni ne leher ala piat dale lu melaya ke disi do. Pada abid ma aluya. Pokok tak ada lu mesir ada piat dua. Pokok tak ada ni biolai leher adalah segala mamamu piat adalah segala mamamu. Abiloro asagrega. Pogo tadawago, ya sabiale reka. Egi wisazre, prabajiga, ya sabiago mire, ponajiga, ya sabiago mire. Ashimiare, loga tadawaria, they be in tapsi de la. Loga tadawaria, they be in tamapido bulare. Panamirale, pogo tadawane miramola. Pogo tadawari tapi de so in lere, tamapido so in piade. Ya sabialo ya dadra, lera reside, piada reside. Tapi me, pogo tadawaro sila. Mushibu. Mira Boko Bane Miro. Dandra Loga Sure Pogodarwa Debi Tapiadala Tamipidobula Pogodarwane Mira Molo Yasabia the Gengra Majiga Tapsi Delule Biogedala Mabiobu. Mapidabu Loga Biogedala Mabiobu. Papilo Mabiodale Mira Goga Mani. Sajamolo Pogodarwani ne Dandra Le the Lamele Pizia Mishibu. Piadala Mele Pizia Mishibu. Bodaya Yusaya Pizia Mishibu. Babylon Mishidale, Bodaya Yusaya, Pogo Dadawa, Sagrega, Mishibu. Tadawa Mishido, Dirale Mishibu, Piapidale, Mishibu. Tabiyin, Tadra Lera Babidaro, Yona Canari, Sepianida, Tadra Lera. Tadra Piada Babidaro, Yona Canari, Sepiadora, Tadra Piadabe. Adamola, Araja, Boda Abidema Diaro, Aya, Didi Jaja. Pioja zaman soye, pogo darwane pioye, pia dari piole, mamamu, lele piole, mamamu, kalau pio mama le, yau na kana darwane pio ma mana? Hobi no, tapi no cie, tapi no berita di, le bole na le tapi, pia bole na le tapi, tapi ye, pia dari lo piole ni ama, pia bom pia ni, nenele, berita tu mau bani kau cuci le jaya, no? Aku di sana le ni tadi, pogo bani yau dua, le ni dah. Puru desi de, Toda basi de, Takraga si de, Anaga si de, Yahana si de, Pogo ngamyo. Hari Pogo ngamyo de ma, Pe Pogo de tanra hari sewanyi le ni da. Kepyo da ma, Acheng ni ala konga ni ni, Niko chodong. Pogo baniyao de, Hari sewanyi, Lere sewanyi go di sao pita da. Kenyalah,
ပုရောဇင်ရဲ့သောတာပန်ရဲ့သက္ကရာဂံရဲ့အနာဂံဟုတ်ပြီဒီလိုဆိုရင်အရိသဝိညိကိုခေါင်းနှောင်းကပြောတယ်ပြတ်တယ်ဆိုတော့ဒုတိယပါဠိယပြတ်တဲ့ဘက်ကယူရင်ကောပုဂ္ဂိုလ်ဘယ်နှယောက်အတွက်ပြတ်နေတာလဲကြည့်ပြောပါဦးဘယ်နှယောက်အတွက်ပြတ်နေတာလဲဟမ်လေတော့ကလေးရောက်နော်ဒီမှာပုရောဇင်သောတာပန်သက္ကရာဂံအနာဂံယဟန္တာ ဒီကနေစလေတော့ကပုရောဇင်တောတာပန်သက္ကရာဂံအနာဂံယဟန္တာဒီကနေစလေတော့ကပုရောဇင်အတွက်လေတဲ့သက္ကရာဂံအတွက်လေတဲ့အနာဂံအတွက်လေပြတ်တော့ဘယ်နှယောက်အတွက်ပြတ်နောက်တစ်ပါးကြာမှာပြန်ပြောအောင်ဟမ်နောက်တစ်ပါးကြာမှာနောက်တစ်ပွဲကြာမှာဒီလိုလားဒီဘက်ကပြတ်တယ်ကြာဒီဘက်ကစပြောပေါ့ယန္တာအတွက်ပြတ်တယ်အနာဂံအတွက်ပြတ်တယ်သက္ကရာဂံအတွက်ပြတ်တယ်သောတာပန်အတွက်ပြတ်တယ်ပုရောဇင်ကမပြတ်သေး
Meraga di belia, piadaga di belia. Tidak mula. Tidak. Perisa temba, nabati pali di leragu piara. Abiesa lera di bebogule. Mokuna bogo leau sidali, bogo leau de lere. Hari nama abiesa lera bebogule. Peruze. Okay. Di pali ga piade, piade pali, bogo ngayau sidali. Abiesa piada bebogule. ยะหันน่ะอภิเษกส่งเปล่าเนาะอภิเษกส่งเลยราก็ปุโรหิตอภิเษกส่งเปล่าดากะยะหันน่ะทีนี้เราจะจําได้ปกติด้วยกันที่จะได้ไปบ่ไม่รู้ล่ะที่จะได้ไปสรอกแกพ่อนี่ปริตาริกะกะนี่เลยรากูรอยอบิบิเนาะปุโรหิตก็เลยได้คํามาที่ก็จิอวิชชาติงการะอภิวาบาเกเรฮล่ะ ဝိညာဏဒါနာနာဖသဝရဏပြေဝပါခဲ့တယ်ပုရုဇင်မှာเนาะဒီပဲနဘာ၃ခွဲကြတော့တဏှာဥပါဒကမ္မဘောပြေဝပါခဲ့တယ်ဇာတိသရမရဏပြေဝပါခဲ့တယ်ပုရုဇင်အတွက်အပြေဝလေတဲ့နေရာမှာဒီလိုမလားလေတဲ့နေရာမှာပုရုဇင်အတွက်အပြေဝပါရခုမှာရောတာမရှိဘူးတောတာပန်ကြတော့နဘာ၄ခွဲပြေဝနဘာ၄ခွဲပြေဝနဘာ၃ခြေရာဘယ်လိုရောသွားလဲဒိဋ္ဌိနဲ့ ဝိဇိကိစ္စယောတာဘယ်လိုယောတာလဲဒိဋ္ဌိနဲ့ဝိဇိကိစ္စယောတာဒိဋ္ဌိယောသွားရင်ဟောဒီနေရာမှာဒိဋ္ဌိဥပါဒါရှိတယ်မလားဒိဋ္ဌိယောသွားရင်ဥပါဒါမရှိတော့ဘူးလားဒိဋ္ဌိဒီဘယ်လိုနဲ့ရှင်တော့တဏှာနဲ့ရှင်တယ်ဒိဋ္ဌိမရှိရင်တဏှာဒီဘယ်လိုနဲ့ရှင်မလဲမာနနဲ့ရှင်တယ်ဘယ်လိုနဲ့ရှင်မလဲမာနနဲ့ရှင်ရမှာပေါ့เนาะသူကဒိဋ္ဌိရှိနေလို့သာတဏှာကမာနကိုအသာလေးလျှို့
ောင်းတဲ့အတွက်နေလဲဘလို့နဲ့ဘလို့တော့ဒေဋ္ဌိနဲ့မာနအခုဘလို့ကောသူကပေါ်ပေါ်တင်တင်တွဲနေလဲတဏှာတွေဘလို့နဲ့ပေါ်ပေါ်တင်တင်တွဲနေလဲဒေဋ္ဌိနဲ့ပေါ်ပေါ်တင်တင်တွဲနေတာမဟုတ်လားဒေဋ္ဌိမရှိရင်သူကဘလို့ကိုရှေ့ထုတ်မလဲပွဲထုတ်မလဲမာနကိုပွဲထုတ်တော့မယ်အခုမာနကိုဘာဖြစ်လို့ပွဲမထုတ်တာတော့ဒေဋ္ဌိရှိနေလို့ဒီလိုနားလည်ထားပါမဟုတ်ဘူးလားအခုဘုရုဇင်ကြတော့ဒေဋ္ဌိရှိနေတယ်တဏှာဒေဋ္ဌိကာမဘောနော်ဇာတိစရမရဏသောတာပန်ကြတော့ဒေဋ္ဌိရှိသေးလားမရှိဒေဋ္ဌိနေရာမှာဘယ်လိုရောက်လာမလဲမာနဒါတော့တဏှာမာနဥပါဒံတဏှုပါဒံမာနဥပါဒံကာမဘောဇာတိစရမရဏဘယ်လိုရောက်သွားလဲဒေဋ္ဌိနဲ့ဝိသကိစ္စရောက်သွားတကရာကံကြတော့ရောက်တာရှိလားမရှိအနာကံကြတော့ဘယ်လိုရောက်လဲအနာကံကြတော့ကာမတဏှာရောက်တယ်နော်ကာမတဏ္ဏရော့တယ်နော်ဒေါသရော့ကာမတဏ္ဏရော့တယ်ဒေါသရော့တယ်ဘယ်လိုရှိလဲအဝိဇ္ဇာရှိတယ်မာနရှိတယ်ဘဝတဏ္ဏရှိတယ်အဲ့ဒီတရားတွေနဲ့တဏ္ဏဥပါဒကံဇာတိစရမရဆိုလိုရင်းကတော့ပုရုဇေမှာအပြည့်သောအပြည့်ဝသောတာပန်မှာဒိဋ္ဌိရော့တယ်ဝိသကိစ္စရော့တယ်အနာဂတ်မှာဒိဋ္ဌိရော့တယ်ဝိသကိစ္စရော့တယ်ကာမရာဂရော့တယ်ဥပါဗျာပါဒရော့တယ်နော်ကြပါရရောဒါကလဲတဲ့နေရာဒီတော့ပရိစ္ဆသမုပ္ပါဒ်ဇဝိုင်းကိုကြည့်ရင်တဝိုင်းနဲ့မြင်ရပြီမဲ့လို့တကယ်တမ်းကျတော့ဘယ်နှဝိုင်းထပ်ထားတာလဲ၄ဝိုင်းထပ်ထားဘယ်နှဝိုင်းလဲပုရုဇဉ်အတွက်တဝိုင်းသောတာပန်အတွက်တဝိုင်းသက္ကရာကံအတွက်တဝိုင်းအနာဂံအတွက်တဝိုင်းဘယ်နှဝိုင်းလဲသောတာပန်အတွက်တဝိုင်းကဘယ်လိုရောက်နေလဲဒိဋ္ဌိနဲ့ဝိသကိစ္စရောက်နေသက္ကရာကံအတွက်ဝိုင်းကအပိပိပြင်းပြင်းတော့မရောဘူးဒါပေမဲ့ကမ္မတဏအာမနေဘူးလားအာနေသွားလား
အနာဂတ်ဖြစ်သွားတဲ့အခါကျတော့ကာမတဏ္ဍာလည်းရောတယ်ပြပါတာလည်းရောတယ်ဒါကြောင့်မလို့ပုရုဇဉ်အတွက်တဝိုင်းသက္ကရာကံအတွက်တဝိုင်းအနာဂံအတွက်တဝိုင်းသက္ကရာပုရုဇဉ်အတွက်တဝိုင်းသောတာပန်အတွက်တဝိုင်းသက္ကရာကံအတွက်တဝိုင်းအနာဂံအတွက်တဝိုင်းအားလုံးမဘယ်နှဝိုင်းလဲ၄ဝိုင်းအဲ့တော့ကိုကဘယ်ဝိုင်းနဲ့မှာပါမလဲဆိုတာကိုပါတာကိုကြိုးစားသိလားမလားဒါကသန္တရာလည်းပေါ့ သန္တရာပြတ်ပုံကိုပြောတဲ့အခါကျတော့ပုရုဇဉ်ကဒီထဲမှာရောတာရှိလားမရှိဘူးမရှိတော့သန္တရာပြတ်တဲ့နေရာမှာပုရုဇဉ်နဲ့ဆိုင်လားတောတာပန်နဲ့မဆိုင်ဘူးလားတောတာပန်နဲ့ဆိုင်တဲ့အဝိုင်းဒီဒိဋ္ဌိနဲ့ဝိသေကိစ္စရောသွားပြီတရားကံနဲ့ဆိုင်တဲ့အဝိုင်းဒီကာမတဏအာနေသွားပြီအနာကံနဲ့ဆိုင်တဲ့ပြတ်တဲ့အဝိုင်းဒီနော်ကာမတဏကောပြပါတာကောမရှိတော့ဘူး ပြတဲ့နေရာမှာဘယ်နှဝိုင်းလဲ၄ဝိုင်းလဲတဲ့နေရာမှာဘယ်နှဝိုင်းလဲ၄ဝိုင်းအဲ့ဒါကိုထပ်ထားတာသူကဝိုင်းနေသူနော်နားလည်ဖို့လိုပါတယ်ဒီတော့သောတာပန်ဆိုရင်ကာမဘဝပြည့်စရာပုရုဇဉ်ဆိုလို့ရှိရင်ကာမဘဝပြည့်စရာဘယ်နှပုံးလဲဒါပြီးတော့မနော်ပုရုဇဉ်ဆိုရင်ကာမဘဝပြည့်စရာဘယ်နှပုံးလဲဘယ်နှပုံးတော့အပေကလေးပုံပုရုဇဉ်ဆိုရင်လေအပေကလေးပုံ ပြီးတော့ပါလေကမ္မသုကတိခုနှစ်ပုံပေါင်းတော့၁၀ပုံပြီးတော့ရူပကဆယ်၆ပုံပြီးတော့ပေါင်းတော့ရူပဆယ်၆ပုံအကုန်ရမလားအပြီးဒီမှာသင်တန်းတက်တာဗဏ္ဍာအရှိသေးလို့တော့အပယ်၄ပုံရဲ့မှတ်တာကမ္မသုကတိခုနှစ်ပုံရဲ့ရူပဝဆရာကဝေယဖို့အတိအထိ၁၀ပုံသောတာဝတ္တမပါဘူးနော်သောတာဝတ္တကဘုရုဇဉ်မသွားဘူး တုတ်ကိုသွားနေတာအနာဂတ်ကျမှသွားနေတယ်အဲ့ဒါကြောင့်မလို့ပုရုဇဉ်ကဝေယဖို့အတိ၁၀ပုံပေါင်းကြည့်တော့ဘာဖြစ်အရိဘကလေးပုံပေါင်းတော့၂၀နဲ့ဟမ်ပြန်ပြောအဘေက၄ပုံကမ္မသုကတိက9ပုံဝေယဖို့တန်တော့ဒီဘဝတရားက10ပုံအရိဘက၄ပုံဟောအသိဉာဏ်တက်လည်းရှိသေးတယ်အသိဉာဏ်တက်ရဲ့ဆိုတော့ 26ပုံဒီတော့ပုရုဇဉ်ဆိုရင်ကမ္မဘဝပြည့်စရာ26ပုံမဟုတ်လားကမ္မဘဝပြည့်စရာ26ပုံဘယ်လိုပဲကြံလဲသောတာဝါဒ9ပုံကြံတယ်အဲ့ဒီပုံကိုတော့ခေါင်းတို့ပုရုဇဉ်တွေလုံးဝမသွားနိုင်ဘူးသောတာပန်ဆိုရင်ကမ္မဘဝပြည့်စရာဘယ်နှပုံလဲဘယ်သူရော အပယ်လေးပုံရောတာဘယ်နှပုံလဲ22ပုံတက္ကရာက3ရောတာမရှိဘူးเนาะအနာဂံကမ္မဘဝပြည့်စရာဇာတိဘယ်နှပုံလဲကလဘဘဝဘယ်နှပုံတော့အပယ်လေးပုံမပါဘူးကမ္မသုကတိမပါဘူးဒီလိုမဟုတ်လားအပယ်လေးပုံမပါဘူးကမ္မသုကတိမပါဘူးရူပဝဆရာကဘယ်နှပုံတော့အနာဂံ အနာဂံရဖြစ်တဲ့ပုဂ္ဂိုလ်များသည်သောတာဝါဒ9ပုံကိုပဲရောက်တယ်ဟုတ်တယ်လေအနာဂံဖြစ်တဲ့ပုဂ္ဂိုလ်များသည်သောတာဝါဒ9ပုံကိုပဲရောက်တယ်ဒါတော့ဘယ်နှပုံလဲ9ပုံဒါတော့ပုရုဇဉ်ဆိုရင်ကမ္မဘဝပြည့်စရာဘယ်နှပုံလဲ22ပုံသောတာပန် 22ပုံဟာပုဂ္ဂိုလ်ဆိုရင်စင်ရင်ကတမျိုးဖြစ်သွားလိမ့်မယ်။နော်ဂျမအချင်းချင်းဆိုတမျိုးဖြစ်သွားလိမ့်မယ်။အခုကလူဘုံကနေပြောနေတာ။အဲ့တော့လူဘုံကနေပြောရင်အနာဂါမိအနာဂံပုဂ္ဂိုလ်တဲ့ကမ္မဘဝဖြစ်เสียငါဘုံယန္တာပုဂ္ဂိုလ်တဲ့ကမ္မဘဝကိုမရှိတော့တဲ့အတွက်ဇာတိကိုမရှိတော့ဘူး။အဲ့ဒီနည်းနဲ့ဘဝပြတ်သွားပြီ။လုံးဝမရှိတော့ဘူး။အဲ့ဒါဒီပင်လည်းရင် တန္တရာလေပုံနဲ့တန္တရာပြတ်ပုံကိုပရိစ္ဆသမုပ္ပါအမြင်နဲ့သင်ပြပေးခြင်းပဲဖြစ်ပါတယ်အဲ့ဒီလိုသင်ပြပေးတဲ့နေရာမှာအဘိဓမ္မာအမြင်နဲ့မိမိတို့ရဲ့လက်လမ်းမိသလောက်ကြိုးစားအထောက်ထားမယ်ဆိုရင်မိမိတို့ရဲ့အမြင်လေးသည်တမ္မာအမြင်နဲ့ပို့ပြီးတော့ကျယ်ပြန့်တဲ့အမြင်လေးရရှိသွားတာဖြစ်တဲ့အတွက်ဝိပဿနာတရားရှုမှတ်တဲ့နေရာမှာတန္တရာရဲ့ဒုက္ခသစ္စာဆင်ခြင်တဲ့နေရာမှာပို
tindin mani ja bae ne abhidhamma amin ne le bae joza abhidho mien ao lila dongda wa mien atho ja ba lu tai dong yin ne ke daru kwa lai ja